အားလုံးပဲမင်္ဂလာပါရှင်ကျွန်မတို့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်မတို့ channel ကနေတင်ဆက်ပေးမှာကတော့ဖာပုံမှာစစ်ကောင်စီတပ်ချင်းချင်းပြစ်ခတ်မှုဖြစ်ပြီးနှစ်ဦးသေဟု KNU တပ်မှန်ကတီးပိတရက်တွင်တိုက်ပွဲလေးကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ထိဆောင်းမှုရှိသူဆွဲတဲ့ရင်ကိုတင်ဆက်ပေးမှာပါပြင်းပြင်းနဲ့ဖာပုံမြို့မှာလောင်ကျော်ရေးတော်ဝင်ယူနီယံစစ်ကောင်စီတပ်သားချင်းချင်းပြစ်ခတ်မှုဖြစ်ပြီးနှစ်ဦးသေဆုံးခဲ့ကြောင်း KNU တပ်စီရင် KNU တပ်မှန်ကတရင်ထုတ်ပြန်တယ်ဩဂုတ်လ31ရက်ကဖာပုံမြို့ရက်ကွက်နေနဲ့တိန်ကုန်းမှာလောင်ကျွေးယူနေခမရ341မှာတပ်သားများချင်းချင်းစကားများရန်ဖြစ်ပြီးပြစ်ခတ်မှုဖြစ်ခဲ့ရမှာအရာခံဗိုလ်တအုပ်နဲ့တပ်သားတအုပ်တိစုံခဲ့ကြောင်းဒေသခံပြောကြားချက်ကိုကိုကာဘီတမဟာငါကထုတ်ပြန်နေ KNU လောက်ကကင်းမျိုးသားလူမျိုးရေးတမတော် KNL တမဟာငါနဲ့စစ်ကောင်စီတပ်တို့စတင်ပါလာနေရက်ကတရက်တည်းတိုက်ပွဲလေးကြိမ်ဖြစ်ခဲ့တဲ့တမဟာငါကသတင်းထုတ်ပြန်နေ KNU ဖာပုံမှု .ki ဒွယ်လုံးမြို့နယ်နဲ့လူတော်မြို့နယ်တွေမှာရင်ဆိုင်တိုက်ပွဲလေးကြိမ်ဖြစ်ပွားခဲ့ရာစစ်ကောင်စီတပ်က၄ဦးသေဆုံးပြီးတအုပ်တံရခဲ့တယ်လို့သိပေးတယ်။အဆိုပါတိုက်ပွဲများတွင် KNL တပ်မှ၅ဘက်ကထိခိုက်မှုမရှိဘဲဖော်ပြထားတဲ့စတင်ပါလာနေမှာဖပုံမြို့နီမှာဒေသခံတအုပ်ကိုစစ်ကောင်စီတပ်ကပြစ်ခတ်ရေးထိခိုက်မှုရှိခဲ့ကြောင်းတပ်မှ၅ကထုတ်ပြန်တဲ့ဖပုံမြို့ဝေမုံရွာနီလက်ကွင်းတနေရာမှာနွားကြောင်းနေတဲ့ဝေမုံရွာတန်းအားဖပုံချင်းဆိုင်စစ်ကောင်စီလက်ခံခမရ341မှာလက်နက်ငယ်နဲ့ပြစ်ခတ်ရာရှင်ဘက်ထိမှန်ခဲ့ပြီးစေယုံတို့ပို့ဆောင်ထားကြောင်းထိခိုက်တံရခဲ့သည့်ဒေသခံတေဆုံးခြင်းရှိမရှိကိုမသိရသေးကြောင်းဝေမုံရွာသားတောက်ကိုကိုကာဘီတပ်မှငါကတီးပေးထားပါတယ်ရှင်။သတင်းကြောင်ရလေးကဒီလောက်ပါပဲရှင်။နောက်ဆက်အပိတ်ကြအတွက်ထူးပင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လက်ချက်မြစ်ကြပါစေရှင်။